This is Radio Free Asia. The following program is in Burmese. Mingla Menakima Kamya, Dini Natang Sashikuni, Fiwalya Sashi, Denunini. RFA Lula de Asha, Tamya Mabai, Season Ego, American Pirazu, Washington DC Murugani, Satin, Tahlunuai Kamya. ကျွန်တော်ကမောက်ဆိုပါကျမကဆက်ဆန်တယ်မှာဒီအစီအစဉ်တွေကိုညီမစံတော်ချိန်မနက်9:20နာရီနေ့ရှင်းနိုင်တီလိုင်းဒိုမီတာ16 kHz တက်ကို9.3ညလိုင်းဒိုမီတာ19 kHz တင်း9.3ညတုံညနဲ့လိုင်းဒိုမီတာ22 kHz တုံး9.3ညကနေထုတ်လွှင့်နေပါတယ်ဟုတ်ကဲ့တော့စတင်ကျွန်တော်တို့သတင်းတွေရေသုံးချင်ကြအောင်လားခင်ဗျာဟုတ်ကဲ့ရှင် မြန်မာပြည်ထရေးဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေကဘင်္ဂလားဒေ့ရှ်ပြည်ထရေးဝန်ကြီးအဇာဒူဇာမန်ခန်ကာမားနဲ့မနေ့ကတွေ့ဆုံရမှာဘင်္ဂလားဒေ့ရှ်ရောက်ရိုဟင်ဂျာမွတ်စလင်တွေကိစ္စနဲ့ပတ်သက်ပြီးအဆင့်3000ခွဲလှုပ်ဆောင်မှဖြစ်ကြောင်းပြောကြားခဲ့တယ်လို့ဒါကာကလာတဲ့သတင်းတွေမှာဖော်ပြပါတယ်အဲ့ဒီဒူတွေကိုပထမအဆင့်အနေနဲ့ပြန်လည်လက်ခံပြီးဒုတိယအဆင့်အ
the Pire when you do Bojoji Josuine, Twist of Body, ya. Nama Soya, DK Sago, Kula Tamga, a dream who took half coffee and aye, a Saint Kazapa, a jam page at Dreadai, Yuyo Tata Mamanganga, Lina Sawyer Nidalu, Jungi, Yusa Jongle, Bingladesh, Winji Kamaga, Jobare. The Sedemabe, Yakai Bine, Leshi, Chinu de ya. Eri Doka, there be Piandore car. Long Yin and Sau near Kisabu, Pishim, a pinna musoyen. Turunangu Pianle, Twabi, La Dame, a year to a sewing jongle. Bangladesh, when you got Georgia get elu, so far, come ya. Bangladesh, Nakayam, Manangane Jama, a good Yoshi Nijare, Muslim Doka de Chautau, Maya Kangu, Nia Pianpo Yetwe, Yamane, Bangladesh, Gozaladi, Dila, Nasayani, Dwissong, Suni Melule, when you come Maga, Piovare. Dito de Mabe, Kura Tamga Sayam, Yamata, Amajiga. Yamapiko Bangladesh ka panamazo piyanla jambe turi de ma. Yamapi mati ewe nithangge duru epi sese tuwechi bipede. Musalin konea ngazene heilu lumio ngaya si upawane lu piyoso jang tiya bare kamya. Edilo Bangladesh na nga tuwesong bwadi ma. Yamasu apeka. Asa ajampe apwa ma pawane duduye amine koye echele duego. Bangladesh suya tan tojeng bebo bipede due. Amianzo suza poto bi. တဲ့ရင်ဖလဲပေးဖို့တိုက်တွန်းဆွေးနွေးခဲ့တယ်လို့လည်းသိရပါတယ်။ငွေတိုင်းဆိုရအဖွဲ့မှာလိလနေတဲ့ဝင်ကြီးနဲ့ရအတွက်တိုင်းဒေသကြီးဝင်ကြီးချုပ်ကအစိုးပြုတင်းသွင်းတဲ့သူနှုတ်ဟာအေးအစိုးရဆက်ဆက်မှာတာဝန်ထမ်းဆောင်ခဲ့သူတွေဖြစ်တဲ့အတွက်ကံွယ်ရတာလို့တိုင်းတော်ကိုယ်စားလှယ်ဦးကျော်မြင့်ကမနေ့ကပြောကြားလိုက်ပါရဲ့။ ဒီမှာဖြစ်စစ်တဲ့ကလေးတို့ခဏခင်အကြီးကြီးတွေဖြစ်တဲ့အောင်းမြင့်ရတဲ့လူတွေဖြစ်တယ်ဘယ်လိုယူသားတဲ့ဆိုပေမဲ့သူတို့ခေတ်ကယူသားတဲ့ဆိုတာကမနဲ့မထက်မပြုတ်ပြက်ခဲ့ဖြစ်နေတယ်သူတို့ရဲ့လူပုံကံပုံတွေအရင်ကသမိုင်းကြောင့်နေကိုကြည့်မှကျွန်တော်တို့ကသိကြတာမှဖြစ်ပါတယ်ကျွန်တော်တို့တော်တော်လူတွေကိုကောက်ကွယ်ခြင်းဖြစ်ပါတယ်တိုင်းဝင်ကြီးချုပ်အစိုးပြုထားတဲ့လူနှုတ
ဒါကြောင့်အချင်းယူစစ်စစ်ဖို့လွတ်တော်အစည်းအဝေးကိုဒီလ၂၆ရက်နေ့မှာကျင်းပဖို့ရည်ရွယ်ထားပါတယ်။မကွေးတိုင်းဆိုရဖွဲ့မှာလင်းလန်နေတဲ့လောက်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဝင်ကြီးဌာနနဲ့စက်ပြိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝင်ကြီးဌာနဝင်ကြီးနေရာတွေအတွက်ငင်းစားတွဲပပညာရေးမှုဥအောင်ကျော်မိုးနဲ့ငင်းစားဆက်မြောင်းဦးစီးဌာနညွှန်ကြားရေးမှုဦးအေးငွေရိုးကိုတို
ကျွန်တော်တို့ကိုနိုင်ငံရေးလှုပ်လှုပ်ဆိုပြီးခုံရုံးစစ်ဆေးရေးအဖွဲ့ခေါင်းဆောင်ဖြစ်တာဝန်ယူခဲ့လို့ဝေဖန်ခံရပါတယ်။ဆောက်လို့ရင်းနဲ့အင်ချာမီလုပ်ငန်းရှင်တွေကဘဟုပါပါဝင်ဘန်တွေကနေငွေချေနိုင်ဖို့အတွက်ချမှတ်ထားတဲ့စည်းကမ်းတွေကြောင့်အခက်အခဲတွေ့နေရတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရကမနေ့ကတင်ပြလိုက်ပါတယ်။ရန်ကုန်မြို့မင်းသမားလန်ကအမ်စီစီခန်းမမှာကျင်းပတ
Mare, CM Yaha,
Kambi Mandonya, Mujo Glimiago, Lima, Kaintakedu, A Chinka, Matin, Dere at Wajo, Manuya, Chingwe, Didi, Mapin, I know that again. Yakin, Chibitade, Muide Gubin, A Chingudu Dima, Piansa, Kaini Jabi, Chibare, Nanganavan in it, Sua Banuya, Chingwe Yabu Surale, Jene Chini, Chinoruma, A Kerry, Chini Dira Pilu, Chinoru, Aluha, Peluma, Sashi Lumiaho. ไปมีตัวแกบีဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တာဝန်လွှတ်တောင်းရယူပြီးနောက်ပိုင်းမှာအင်ချမ်းမီကန္နာကိုထင်းထင်းလာရတဲ့အကြောင်းနဲ့ပတ်သက်လို့တော့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကအခုလိုပြောကြခဲ့ပါတယ်ခင်ဗျာကျွန်တော်တို့အစိုးရတဲ့တာဝန်ယူရခြင်းကခြောက်လောက်အတွင်းမှာပဲဟိုဘန္ဒာရေးခရိုက်စစ်ဖြစ်တော်မလို့လို့အော်နေတဲ့အခြေအနေမှာကျွန်တော်တို့ရန်
ဒီပြောင်းလဲနေတဲ့အခြေအနေပေါ်မှာအခုကျွန်တော်တို့အခွန်နဲ့ပတ်သက်တဲ့အခြေအနေဒီ၆ချက်ထဲမှာပါပါတယ်အခွန်နဲ့ပတ်သက်တဲ့အခြေအနေဟာအဖက်တည်းအများကြီးအင်ချမ်ကြီးလောကထဲမှာပေါ်လာမှာဖြစ်ပါတယ်ဆောက်လို့ရင်းလုပ်ငန်းရှင်တွေဘက်ကတော့သူတို့ကြုံတွေ့နေရတဲ့အခက်အခဲနဲ့ပတ်သက်ပြီးအချက်၆ချက်တင်ပြခဲ့ပါတယ်အင်ချမ်ကြီးတိုက်ခန်းရောင်းဝယ်ရေးအတွက်အခွန်တွေကိုနှစ်နှစ်လော
di pawan dalam subar ekmya. Wenjo upyo mendinga, cingwe kon nasi pinai mu. Lut mari itu encami wenai me cingni tiaw sauya pibu. Ati da Allah sa siwai longan sendiku, wito cibu tu. Cingwe kon nasi bilian pitaw su suya ka tamat thajau ne. Yangon daya siwai ne, mianan daya siwai dote lani wisat pin piao su kade lut tiawar. Sanjine mainya mainka, cingtu lanjang ma. ว่าลุงยูเร่ปมันปอนหลักวิมยาเวตามยี่ขันยาเล็กสาวกพี่ดังสุนีเนี่ยก็ไม่เชื่อที่ไหนส่งยาปีนี่เลยลูกก็ไม่เชื่อพ่อเองว่าองศาไม่ได้กับเจ้าจ่ายไปเลยป้าเจ้าเจ้าตามยี่ตะเลสุรามาพี่นายมือลูกว่าองศาพี่ไปเลยที่ล่าสามีงาสาบีฉันพี่เนี่ยมีเอาไปงาว่ากูไปอุชุกุยาได้มาสิเดปัญสามยูเนี่ยฉันพี่เนี่ยใช่ไหมมาสิเดจันตุมยูก็ตอนหลังเลยค่ะซึ่งยังเกิดด้วยกับตามยี่นี่เลยลูกว่าพี่ตัวจริงยูเย่จำมารอ UWS ก็เปล่าเลยมาปงเดมาว่าลุงยูรู้พบยาท่าเลยนูรีก็ซึ่งยังเกิดด้วยกับพี่ฟังเงินมาเปย์บุลุสวาเลยจอมไปเตะยาที่พี่เตะด้วยปัญสันเนี่ยจันทร์ดึงกูตัวหลานยานี่จีมาซึ่งยังเกิดด้วยกับตัวหลานเงินมาเปย์เลยด้วยแล้วด้วยการนี้เล็บยานี้ดูรีเลยสิบาเลยว่ากูไปอุชุกุยาจันทร์กูอุชุนี่เลยว่าเป็นตัวจริงยูเย่ปาร์ตี้ว่าเป็นตัวจริงยูเย่จำรอยู ในงานลุ้นสัญญาพิการใจใครมุ่ยเสียสัจจะNCA มาแล้วมันไม่ยึดถือยาดีเลยเล่นอะไรกันจับไปทุกทีไปเลยแต่เป็นUWS ยาNCA หลังจากวันใดมาเป็นในงานยึดสุนีบุตรสุดท้ายเดี๋ยวเราดูนี่เนี่ยเดี๋ยวเราดูในงานยึดสุนีก็มีอภัยเวรเลยพิจารณาแชมป์ในมีอภัยก็ใครไม่เอาเนี่ยงงอาจีว่ามาตามเราเนี่ยDNLหรือแต่พอดีจะได้บวชพิจารณาด้วยถึงสังเกตุดูด้วยสิ่งใดด้วยเนี่ยนี่เองด้วย เผาถ้วยขันดาเกียร์เดลูงงอาจีว่าเสียมือกับพี่บาร์คมั้ยแต่บัวดีจะไม่อยู่ในวัดกุฏิเช้าเนี่ยเลยงงอาจีว่ากับที่ตากันวิ่งสนามยิ่งการเป็นสิ่งที่เผาถ้วยขันเกียร์ตัวแต่บัวจะเอาเนื้อคนละลงกันเป็นสิ่งตัวเดลูเลยงงอาจีว่าเสียมืออุลาวิงก์ RFA กูรู้พี่บาร์คมั้ยงานนี้ชาวงานนี้คนงานนี้ชีวงานนี้พี่บัวน้องอะไรรู้มาไม่ใช่จ้ารอ Duri le, bea le, suro, cedoro le, mpiota gugurannya. Jaro, usani nene bo, ayo te saima, wa te yang nge saimi, ayma, ayari nene piota bo, cedoro piangal, nge cima. Ini le, o lene di, lene di bo, kone e chile ing lao bo, elu yo, lene di rio, lene di rio, ayma, o te da sigo kene. ถ้าเป็นที่ชนในดูมาปากกวยติดเลยในจีจีนั้นด้วยสุบาร์คเขมยังงงงาจุยากาติดตากันด้วยฮะแต่เราไม่ทราบว่าในยี่ด้วยแต่ก็แต่สังเกตุการณ์ในปาลาร์เรสซาเซียด้วยเบสิบีในอินเดียเซมูด้วยแต่ก็แต่กูคุยปีนี่เนี่ยปีวิสัยเจ้าเช่นนี้คอมดิโกคุยจังหวะเรื่องที่อวบเขมยังปัจจุบันนี้เนี่ยลูมิเนียปกุลนี่ก็อเมริกันพี่รังสุก้ากงตัวยี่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 ย
Hanga, Manega, three pilapare, American Piranzu, Singanzago, Teo Kutan, Yangway,
ဒီနေ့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 ဒ
ကျွန်တော်တို့ကပြောပါတယ်ကမ္ဘာတမန်ဥစုစုပေါင်းရဲ့ထွက်လာကိုတရုတ်နိုင်ငံကထုတ်လုပ်နေပြီးအမေရိကန်ပြည်ထောင်စုကတင်သွင်းတဲ့ပမာဏကနှစ်ရာခိုင်နှုန်းတော်မရှိပါဘူးစီးရီးယားတမရဘာရှာအယ်အာဆတ်ဟာဒါရူဘီရာလက်နက်တွေကိုဆက်လက်အသုံးပြုနေတဲ့အတွက်နိုင်ငံကအတိုင်းဝိုင်းနေရေးယူရမယ်ကာလရောက်ပါပြီလို့အမေရိကန်နိုင်ငံတော်လုံခြုံရေးအကြံပေးရာရှိမက်မတ်စတာကစနေနေ့မနေ့ကပြောကြားလိုက်
do lenna to go a thong pun is ever soda. Tin shade do let to up your water. Nagaraga, Kese, a Portugale, Syria, Soyaha, Groring down with lenna to go tatarele, thong so any delu. Latro, Japan, we a grim of a topo, Josu Tower. Nanga mouth of bowing at shit on Ashaga, Chimazo, see, leading iron, the Zeta Bainchite, Kante, ye, leading a ma, Tangura, Tapo, Winnie, China, American, Tapo, Winnie, Menega, Bubon Bowing, Seneva, eh? Cobra, go. ရွှေမွေဟောက်လေ့ကျင့်ခန်းမှာအရှိအရှာကတောင်ကိုရီးယားနိုင်ငံဟာ2018ခုနှစ်ကစတင်ပါဝင်လာခြင်းကစလို့ထိုင်းနိုင်ငံအရှိဘက်မှာလုတ်တဲ့စီးရီးလေ့ကျင့်ခန်းမှာတောင်ကိုရီးယားကစစ်တီအင်အများဆုံးပါဝင်တာဖြစ်ပြီးထိုင်းစစ်သားနဲ့အမေရိကန်ကန့်တဲ့တပ်ဖွဲ့ဝင် 2000ကတရားခံကိုတည်ရန်၄ခုမနစ်ကချမှတ်လိုက်ပါတယ်အဲ့ဒီအလီဆိုသူဟာဖာတီမာဆိုတဲ့ကလေးငယ်ကိုနိုင်ငံအရှိပိုင်းကမြို့တစ်မြို့မှာပြီးခဲ့တဲ့လကအာရမပြုတ်ခြင်းပြီးတပ်ဖြတ်ခဲ့တဲ့အတွက်နိုင်ငံတော်ကမကျေနှံ့မှုတွေပေါ်ထွက်ခဲ့သလိုအဲ့ဒီမြို့မှာလည်းဆန္ဒပြပွဲတွေဖြစ်ပွားခဲ့ပါတယ်စီစီတီဗီမှတ်တမ်းတင်ကိရိယာကရိုက်ကူးခဲ့တဲ့မိန်းကလေးငယ်ပသိခင် နောက်ဆုံးရာနာယီပိုင်းကရာကြတူရဲ့လက်ကိုတွဲပြီးရိုင်းနေစွာလမ်းလျှောက်နေခဲ့ရပုံကိုရုပ်ပြန်တန်ရုပ်မြင့်တန်ကြားဌာနတွေကထပ်ဆင့်လွှင့်ထုတ်ခဲ့ပြီးနောက်မြို့သားတွေကရဲစခန်းနဲ့နိုင်ငံရေးသမားတွေရဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့ပါတယ်ခင်ဗျာအခုမှဆိုရင်အခုနားဆင်ရမှာကမေးပြစေုံလေလိုင်းတိုက်ရိုက်ဆွေးနွေးကနော်ဟုတ်ကဲ့အဝင်နိုင်ငံတင်ဆက်ပါလိမ့်မယ
ညချမ်းပါRFA ပြည်သူများခင်ဗျာဒီကနေ့ညမီဒီယာစီအစီအစဉ်ကိုခဏလေးစတင်မှာတော့မယ်ကျွန်တော်တို့ဒီကနေ့ညဆွေးနွေးမယ့်အကြောင်းအရာတော့ကျွန်တော်တို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတာဝန်ခံများအဖွဲ့ချုပ်ဘာဂတာအဖွဲ့နေကနေတောင်းဆိုထားတဲ့ပညာရေးဘတ်ဂျက်အတုံးစီကိစ္စကိုဦးတည်ဆွေးနွေးပြီးတော့မှကျောင်းလေးမှာရှိနေတဲ့လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကျောင်းသားတွေဘက်ကအမြင်တွေ
Lungan Comedy, a poor way. Good ten tesoro Kibarikna, Minga, Nilukna, Uncle Sorti, Pramauzo, Genaru, Sabi, the Pajakisau, Matuagi, and Pikere, Genaru, the Brana Baloga, Manali, and Nabo Dagadua, the Tamaga, Tamari, and Vidoma, the Nyai Bajago, two people, so Vidoma, through Tonsu get a sheet, a duet to Sigan, Simian Sigan. Yeah, can it through John Hood like the Bido Ma General John Lakan like the Bono? So I bomb the Bagada Bolo Yan comedy Bagada appoint in it, Belu the Boda Shile, Belo me and the Le, Belo Shim in the Le, you know, any hand to do well, Belo Bolan at Twani Jada, the news or anyhow soon you bomb. ဟုတ်ပါကျောင်းထုတ်လိုက်တဲ့ကိစ္စကတလုံးပြောလို့ဆိုရင်ဒါဟာကျောင်းသားတို့ခွင့်ယူရှုဖောက်လိုက်တာဖြစ်တယ်ဒါကိုကျွန်တော်အနေနဲ့ဒီမိန့်တန်ရှုတ်ချတယ်ဒါကိုကျွန်တော်လက်မခံဘူးအဲဒါပေမဲ့အထက်မှာပဲကျွန်တော်တို့ဒါရမုံမြို့မှာစဉ်းစားရှင်းလင်းလို့ဟာလုပ်ပြီးရခါမှာကျောင်းလူခံရတဲ့ကျောင်းသားလူပါကရက်ပြီးကျောင်းဟုတ်လိုက်တဲ့ကျောင်းအနာပိုင်ဖွဲ့စည်းတွေကိုကျွန်တော်တို့
ဒီလိုမျိုးလှုပ်ရှားမှုအတွင်းမှာပါဝင်ပြီးတော့ဖြစ်လာတဲ့ဆိုတာဖြစ်တယ်အဲ့တော့သမုဒ္ဒီလှုပ်ရှားမှုចောင်းသားလှုပ်ရှားမှုဖြစ်တမ်းမှုရဲ့လူတွေဖြစ်တဲ့အခါမှာကျွန်တော်တို့ကလှုပ်ရှားမှုကပါလို့
အဲ့လိုမျိုးကြောင်းကနေထုတ်လိုက်တဲ့ကာလမှာခံဝင်တဲ့ပြန်ထိုးရဲဆိုတာဒါကကျွန်တော်တို့နိုင်ငံရေးအချိုးနှိမ့်လိုက်တာဖြစ်တယ်ဒီလိုကိစ္စရဲ့မျိုးတွေကိုစိတ်ဆိုးအဆက်ဆက်လုပ်ခဲ့တယ်ဒါပေမဲ့တမိုးစီဆိုးရလက်ထက်မှာဒါကိုဆက်လုပ်ပေးပုံမှာကျွန်တော်တို့စိတ်မကောင်းဘူးဒါပေမဲ့ဒါကကျွန်တော်တို့ဒီမကွေးတိုင်းဝင်ကြီးချုပ်ဒီတံတားအမိုးညွာနေပြီးတော့ဒီလိုမျိုးခုလိုမျ
ဖြစ်ပါတယ်အဲ့တော့တလုံးမြောက်ပြောမယ်ဆိုရင်ကျွန်တော်တို့လည်းလုပ်ရပုံမှာကျွန်တော်တို့လက်မခံဘူးတာဝန်ကျွန်တော်တို့ချုပ်ချပါတယ်ဆိုတော့ဒီပညာရေးအသုံးစရိတ်တိုးတောင်းတဲ့ကိစ္စကတော့ဒီလိုဒီဘာသာလုပ်ငန်းကော်မတီနဲ့ထောက်ခံတယ်ထောက်ခံဒီဟာတော့ထောက်ခံတာလားကန့်ကွက်တာလားအဲဒီပုံမှာကျွန်တော်တို့ပြောစရာရှိပါတယ်ဟုတ်ကဲ့အဲ့တော့ ဟိုပြောစရာရှိတဲ့အကြောင်းရင်းကျွန်တော်တို့ဒီကနေ့ဒီ2005မှာကျွန်တော်တို့တမိုးစီပညာရေးတပိတ်စီတောင်းပေါ်လာတယ်ဒါဟိုအားလုံးတည်ပြီးတာဖြစ်တယ်အဲ့တော့တမိုးစီပညာရေးတောင်းဆိုချက်ကိုဒီဟိုကျွန်တော်တို့ကပြည်လဲလို့တပိတ်ကပြီးသွားတာမဟုတ်ပဲねဒီတောင်းဆိုချက်ကိုအစိုးရကမလိုက်ရောချင်လို့အကြမ်းဖက်ဖြိုခွင်းလိုက်တာဖြစ်တယ်ကျွန်တော်တို့ကလည်းသူတို့အကြမ်းဖက်ကို2005ဖြစ်သွားတာပေါ့နော်ဒါဟိ
ဒီမှာတာဟာအမြင်တူမှုတွေရှိနိုင်တယ်အဲ့တော့ကျွန်တော်တို့ဘူလုံလန်းကောမဏီနေနဲ့အဖွဲ့ချုပ်တစ်ခုလုံးနေနေရတော့ဘာကြက်တစ်ခုလဲတောင်းဆိုရုံနဲ့တော့တာပညာရေးစနစ်ကိုကျွန်တော်အပြောင်းလဲမဖြစ်နိုင်ဘူးအဲ့တော့ပညာရေးစနစ်တစ်ခုလုံးအပြောင်းလဲဖြစ်ချင်ကျွန်တော်တို့တွေတောင်းဆိုရတယ်တောင်းဆိုချက်ဆက်ချက်ဖို့ဒီကနေ့အဆိုအနေနဲ့ဖြူချင်းဆောင်ရွက်ပေးဖို့လိုအပ်ပါတယ်ဆိုတ
are. So that kind of any tema di pinya a dose in a butter biroma. But lot dying that he two people so they're down to Japala. Bawai, Janoda, Gidimian, Nasayaga, no, two people teach Janoda, Piorara, Piba, and I shall be a Piba. Okay, so Nilia Balumi, the General Bagataya, Yadi Jaboli, the Canapio, the Mugusi Pinya, the basic town, down to the Saturday Shi, the Jore. I tell my GDBN, Nasayaga, no, T. Piam, the Jore. So that kind of the Bagataya, I down to Yare, Chigan, John Bozam, I set the channel, but the video of your government. ဒီဟိုဟာပေါ့ကျွန်တော်တို့နိုင်ငံတော်ပြောချက်ကဒီနောက်25%လေးမျိုးစီမီယာအဲ့ဒီဘက်မှာအချက်ဆက်လက်ချက်တောင်းရတယ်ဆက်လက်ချက်တွေမှာဒီမြန်မာပြည်ဘက်ကနေပတ်သက်ပြီးတော့ เบสเซนที่อาคามะปัญญาอยู่ดีอาคามะปัญญาเนี่ยเราที่ตึกโหลเลเวลเซนที่ตองหาเลยเนาะเราบางก็ไม่พอใจอยู่ไอ้อาคามะปัญญาเนี่ยตึกโหลเซนที่อาคามะปัญญาที่ตองไปตองเลยหมดอาคามะปัญญานี่ตึกโหลเซนที่ยากินเนี่ยด้วยเราปัญญานี่บัจเจตก็ 80%ပညာရေးစနစ်ကအခြေခံပညာမူလတန်းအဆင့်အထိပဲရှိတယ်နော်အဲ့တော့ကျွန်တော်တို့ဒီတခြားတိုင်းတွေမှာတော့ဒီအခြေခံပညာအဒီအခမဲ့ပညာကြီးကကျွန်တော်တို့အထက်တန်းအဆင့်အထိခြားတိုင်းကြီးလည်းရှိတယ်ကျွန်တော်တို့ဒီနှထောင်ရှင်းမှာပါတယ်လို့အခြေခံအဆင့်အထိပဲခြားတိုင်းလည်းရှိတယ်ဆိုတော့ကတော့ 20%တောင်းတယ်ဆိုရင်တော့အဆင့်မြင့်ပညာရေးအထင်ဒီအခမဲ့သွားလို့ရတယ်လို့ယူဆတာအဆင့်ပညာရေးဒီအခမဲ့သွားနိုင်မှုဒါတော့ဖြည့်ရှင်းလို့ရှိတယ်ဗျဒီအခမဲ့ပညာရေးဒီ စနစ်တစ်ခုလုံးကိုပြောင်းပြရဟုတ်ကဲ့ဟုတ်ကဲ့ဒါပါဗတ်အဲဒီမှာဗတ်ဂျက်ကိစ္စတစ်ခုပဲပါတစ်ခုပဲဟုတ်ကဲ့ဆိုတော့တခြားပြောင်းလဲဖြစ်တဲ့နေရာတွေကြီးလေးကိုတောင်းဆိုထားတဲ့တရားတစ်ချက်တစ်ချက်တော့ကြီးလေးတို့ဒီ ဒီတခြားကလေးတွေနဲ့အတူပညာသင်ကြားဝင်ပြီးဦးဆိုပြီးတော့ကျွန်တော်တို့ဒီမတန်ဆန်းကလေးတွေကိုဒီမတန်ဆန်းကလေးပါပါဝင်ရှိတဲ့ပညာရေးမျိုးပေါ့အင်္ဂလိပ်ဆက်အကျူကေးရှင်းမျိုးကျွန်တော်တောင်းထားတာရှိလို့
นั่นคืออะไรที่ประธานมองต้องสนใจในมาเลยที่ปัญญาอินมัวนาอินเนี่ยเสียเสียอุบลีนิวบุรีอีสเรคามีมาเจ้าหน้าอินเนี่ยเสียอะไรพอวันอีสเรคุณเสียไหมสุดจังท่าเลยเสียบ่แต่ไอเช่นเสียตรงนั้นที่ในเชิงที่ไม่อยากดีกว่านะแต่ต้องสนใจในเชิงที่ในเชิงกูจะต้องทบอยู่เปล่าสอดเป็นยังไงเนี่ยจะใช่เนี่ยอุบลีนิวบุรีอีสเรคามาเจ้าหน้าอินกูจะพูดให้เสียไหมสุดท้ายมีเจ้าหน้ารู้ที่จะเล่าที่คู่ และสิ่งสวัสดิ์เป็นยังไงต้องเสียดีเนี่ยล่ะเนี่ยเป็นยังไงเนี่ยปัตตานีมหาเมืองตามหาวิทยาลัยมังเกนีไปเลยช้าล่ะสรุปว่าเจ้าหนี้มาเลยพี่น้องเจ้าหนี้มือเลิกด่าเราไม่เจ้าหนี้ตุยอะไรจ้าเลยสรุปว่าบอลเล็กหนาไปกูอุดเจเลยเจ้าหนี้มือยูนิตุยอะไรส่วนที่บอลมาอยู่นี่เนี่ยจะส่งเดียวดีส่วนนี้มาส่วนเป็นรูวีบันต้องได้ส่วนนี้รูยาบาลีพินิจเจ้าหนี้เดียว คืออารมณ์เนี่ยด่าพี่นี่เลยกิจการเนี่ยจะคุยชีเลยแต่ยังไงบ้างจะก็ยังสายเงาตุ๊กตาล่ะตุ๊กตาล่ะเดาเลยจะน้องพี่ยังได้ด่าเนี่ยปีนั้นชีเอ๊ะปีนั้นอ่ะที่ยังไงบ้างจะจัดรู้เสียตรงที่เนี่ยชาลุงมุฟุลงี้เอาจะน่ารู้ว่าจะไหลละแล้วทีนี้เสียตรงที่ก็เอ็มดังว่ามีมาเนี่ยแต่ไม่มาดีนี่ชีนี่ปีนั้นเสียก็เอ็มดังว่าเต่าลงเนี่ยนี่ยังส่วนนี้ว่าเราเดี๋ยวพี่นี่จะทำมาเลยจะน่ารู้ว่าแต่ เสร็จนี่เนี่ยส่วนนี้ว่าเราไปทำอะไรเสร็จได้ทุ่งสิ่งที่ทุ่งอยู่ข้างมาแต่งานดีได้ไหมซึ่งเนี่ยจริงๆจำรู้ว่าทุ่งสิ่งที่ทุ่งเนี่ยปีเดียวข้ามาอาชาพิชัยเดี๋ยวชีวิตเลยจำรู้ลุงมุฟุลงอยู่พิชัยเดี๋ยวดีกิชัยเดี๋ยวจ้ารู้มาพิโอมเบนเนี่ยปีนี้ว่าจะดูแลเราไปพิโอสิจำมาอยู่ได้เลยพิโอส่งเวลูจำรู้เนี่ยช่วยเนี่ยไอ้รู้ปีนี้ว่าจะดูรู้ตัวว่าเสร็จตรงที่พิชัยเดี๋ยวดีกิชัยเดี๋ยวดูแล
ကျွန်တော်တို့တောင်းဝင်ခြင်းနဲ့တကယ်လူဘုံမှာတက်ရောက်ခြင်းနဲ့ဆိုရင်ပြည်သူစစ်ရဲ့ဘုံလိုအပ်တယ်တိုင်းသားဒေသတွေမှာနော်စစ်တဲ့ထိုးစစ်တွေရဖို့လိုအပ်တယ်စစ်တဲ့တဖက်ဝင်စစ်တဲ့ထိုးစစ်တွေထိုးပြီးပြည်ညာရေးဘတ်ဂျက်တွင်ဒါဟာမင်္ဂလာလုံဆောင်ချက်မဟုတ်ဘူးပြည်ညာရေးဘတ်ဂျက်တိုးပြတာဟိုကတိုင်းသားဒေသတွေမှာစစ်ဖြစ်ပြဖို့များလာလို့ကျွန်တော်ဒီလိုတန်မြတ်
ဆိုတော့ကျွန်တော်တို့လည်းမပြောတတ်ဘူးပေါ့ဒီစစ်ပွဲတွေဖြစ်နေတယ်ဖြစ်နေလို့ဆိုတဲ့အခါကျတော့ပညာရေးသုံးစိတ်ဘတ်ဂျက်တိုးပေးရင်လည်းမထီရောက်ဘူးဆိုတဲ့သဘောဟုတ်ပါတယ်ဆိုတော့အဲ့ဒါဆိုလို့ရှိရင်ဒီစစ်ပွဲမှာရှိတဲ့နေရာတွေပေါ့ဒီမှာဒီအနေစုတော့ပဲနေရာနေတော့ပဲစစ်ပွဲကဖြစ်ကြတယ်ရှမ်းပြောင်းမှာဖြစ်မယ်ကချင်မှာဖြစ်မယ်နောက်ဆိုတော့ရှမ်းတောင်မှာတခါလ
ဒီကျောင်းတွေမှာပညာရေးဘတ်ဂျက်တစ်ခုတိုးပေးလိုက်ပြီဒါပေမဲ့အဲ့ဒီတိုးပေးလိုက်တဲ့ဘတ်ဂျက်ကိုစနစ်တကျအသုံးချပြီးတော့မှသင်ကြားစီမံခံကွဲပြီးတော့ကျောင်းတွေပြင်ပြောင်းလဲမှုဖြစ်အောင်လုပ်မယ်ဆိုရင်ဘယ်လိုအချက်တွေမျိုးတွေလိုနေလဲညီတို့တွေ့ကြုံရဆွေးနွေးကြပါဘာတွေလိုနေလဲ ဒီပညာရေးအသုံးစိတ်တကယ်တော့မလုံးချင်လို့ရှင်ဒီဟိုကျွန်တော်လက်ဖက်ဆိုင်တွေမှာကလေးဇဝဲကလေးဇဝဲထုံးနေရရှိတယ်နောက်တစ်ခုကကျွန်တော်ဒီဟိုတောင်းရစားတောင်းနေကလေးရှိတယ်ပေါ့နော်ဒီကလေးတွေပညာရေးကိစ္စကိုလည်းအစိုးရအနေနဲ့လုပ်ရမယ်ပေါ့အဲ့ကြောင့်ကျွန်တော်တို့တောင်းဆိုချက်ဆက်လက်ချက်နဲ့မှာဒီမူလာတန်းနဲ့မူလာတန်းနဲ့ဟိုအလဲတန်းစင်ကိုမတင်မနေရအခမဲ့ပညာရေးဆိုပြီးတက်မ
ตาวสารนี่ไปอ่ะค่ําไปได้ส่วนเนี่ยตรงอ่ะดีจ้องล่ะโหซาวตาวผู้อ่ะซะบ่มีสิวุจิไม่สิส่วนเราว่าดีอสุยะนี่เนี่ยบาแล้วก็ดีกลีซาวตาวผู้ตาวผู้อ่ะมงูอ่ะไปได้ส่วนอันนี้ทามิวเลยเราดาวน์ล่ะบ่ดาวน์หมดแล้วเสร็จมาดาวน์หมดแล้วเสร็จอะไรแล้วเสร็จบ่เนาะไม่เต็มเนี่ยอ่ะค่ําไปปัญญาอีกส่วนที่หาของเราชี้เว้ยล่ะบ่อ่ะต้องพูดจะเสร็จเฉยๆมาป่าเลยบ่อสุยะนี่เนี่ยดีหาผีชิ้นมาส่วนเราเน
ကျွန်တော်တို့ကြောင်းသားတွေဆိုတဲ့ခါကျတော့ကြောင်းနေမှာကြောင်းမယ်โอเคဘတ်ဂျက်ကလည်းတိုးလာပြီဒီလိုတက္ကသိုလ်တစ်ခုမှာပြီးမပြောင်းလဲမှုလုပ်လို့ရပြီဘာကြောင့်အရင်ကတော့ပတ်စံမရှိလို့เนาะ
Bama Loka Michigan, Kanta de Chile, Solution, a good budget of the Dolavi Solution, John Fanning Boy Yamu with Dolavi Solution, Bari Jim Jolan Mulu at the Barker Kelly Jonari, Johnny, a good Johnny Emma. Hello, Genoa, who Daman Jonga the Yang in a similar deed at the Hama. No budget dollar and Lubio, to get here to the Mumishu, Genoa, Brega, Kanwa Nashing, a fishy, John Jurio, Peterson, if it's outside any other way, you know, any other city. The problem is, you never get to do it, you're a pioneer. The problem is, General, the problem is, ဒီမှာရှိနေတဲ့တက်ဂရိုဝန်ထမ်းတွေအားလုံးကိုအတွေးဖို့ပြောင်းလဲဖို့အတွက်အရင်လုံးမျိုးကျွန်တော်တို့ဒီတက်ဂရိုကတန်းတဲ့ဆောင်ဝယ်တွေအောင်မြင်ခြင်းနဲ့ကျွန်တော်တို့ကချင်းနေဆိုရင်ကျွန်တော်တို့မပြောင်းလဲဘူးလို့ကျွန်တော်အုံနေနေဒါအမြင်နဲ့အဲ့တော့ပညာရေးဆင်းတွေကိုပြောင်းလဲခြင်းတာဟိုစိတ်ပိုင်းဆိုင်ရာပြောင်းလဲဖို့လိုအပ်တယ်ရုပ်ပိုင်းဆိုင်ရာပဲပြောင်းလဲဖို့လုပ်နေပ
ลงยาในเมตัวเต็นนั้นอยู่ดีเต็นนั้นนี่มีวันนาไปอาหารเต็มอยู่มาเป็นแต่ก็ตัวปัญญาอีเต็มมาไม่เข้าหูยิ่งเชื่อกันสิ่งใดสุดท้ายมีอยู่เลยอุตส่าห์ไปอยู่มาเออที่เนี่ยจะเอาเลยมุดเล่าหนีอะไรจันทร์รู้ตัวอย่างเราเสียเราจันทร์รู้ดีพงษ์นั้นมาเดียวชีวิตเราแลกขันอะไรประมาณกูดูอะไรสิบ้านะกูก็เลยจะมาทำอะไรฮัลโหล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 
โอ้ดีบ้างแล้วเนี่ยพ่อเจ้าเนี่ยพ่อเจ้าเนี่ยที่ไหนไปเจ้าวันนั้นเสียกันน้องดีตัวตองเลยส่วนเนี่ยมาว่าตัวเจ้าอยากเลยตัวเองอ่ะไม่รู้ไปที่ไหนไปเจ้าได้หรือไม่รู้ตัวใครเนี่ยไปตรงไหนกันนะตัวหลุดเลยบ่ไอ้ลูกหางูเองมาวันจันทร์วันอาทิตย์เบี้ยวโอ้ไม่รู้ทุกอย่างเชื่อไปตรงไหนกันตรงไหนสบายเจ้าเนี่ยสิบแปดกันเส้นผิวเชนุเนี่ยมิวมาบ้านเจ้าเนี่ยตรงไหนเดี๋ยวนี้ตรงไหนตรงไหนเส้นผิวเชนุบ
တဲ့တိုက်ပွဲဖြစ်တယ်အိမ်မှာကျွန်တော်ကညီကိုချင်းတိုက်တဲ့တိုက်ပွဲဖြစ်တယ်အဲ့ဒါအဲ့ဒီနေရာမှာတုံးမဲ့ဆာကျွန်တော်ဘာ
ปัญหาไอ้บ้านเจ้าก็ตัวเราให้เราไปเจอว่าเจ้าหน้าที่ประเทศนี้เป็นยังไงนะแต่เจ้าหน้าที่ปัญหาไอ้บ้านเจ้าตัวเราให้เราไปเจอว่าเจ้าหน้าที่ประเทศนี้เป็นยังไงนะแต่เจ้าหน้าที่ปัญหาไอ้บ้านเจ้าตัวเราให้เราไปเจอว่าเจ้าหน้าที่ประเทศนี้เป็นยังไงนะแต่เจ้าหน้าที่ปัญหาไอ้บ้านเจ้าตัวเราให้เราไปเจอว่าเจ้าหน้าที่ประเทศนี้เป็นยังไงนะแต่เจ้าหน้าที่ปัญหาไอ้บ้านเจ้าตัวเราให้เราไปเจอว่าเจ้าหน้าที่ประเทศนี้เป็น
Logan democracy, soya be to the Ganap to County, soya be to Bogana, soya. In Island, again, John Legend, so Toma, some new don't yamlo, but don't let me do don't yamlo, John Land, white boat yam, sorry, white bona yam. Pablo, let me do this and all the need for August, yes, Yamari, Jama, you take it. I go down with Genoa, you do don't yamlo, Dima Gujama, you do Maton for, sorry, white boat don't want more, don't I would know what you need at that.我不清楚你比如老我们老奶奶的他的些那比如张少的这种啊不知道我们的张少的我们的他比我的就是不如我的他们为我的就是张的为什么不知道我们为我的就是为了为了为了是吧你那个手上撸也那天马的心里的为为那为什么这种啊啊这个比较干那么我那些去变的变一些什么的不这些什么的是你们这些什么的对口的困难这种的过刚才讲的过单车是标杆的路呗对口的啊他估计你们表内你将来这样念嘛？是啊，江南的，是啊，那江南十三爷，这种话的以后不，不为了那人家那些嘛，十三爷啥都不让人叫过来，什么事？十三爷牛呗，这种话细的的，我估计就这种话，我的，是啊，那这边十三爷啊，蒙的啊的，这种阿卡达的，牛的，原来是你的啊，是啊，这边海南路，哎，路牛最可以，这种话细腻的，哎，路最可以细的，这种话，我的平常一般在多当用的，我搞这种的，是啊，什么也是在。就变讲了伊的吧，就侬脑中的 education system 都糊弄，就侬话我 respond 了话没说，你听明白？就侬我估计嘛 ，respond 了话的 same hold 住，就侬 change 了话讲了话的，但别人意思那的都糊弄，讲了话的 change 在那个耳朵说的嘛，我估计你把路别人意思那个我们讲了的问的，同样同样在断了，因所以说是脑中的中间上也有嘛，把路怕对比那样的断了，就侬话真的，然后就侬话，就侬话怕对你啥，脑浆特别特别的嘛，老外怕怕。你怕怕脑上他就哎呦，这种话这讲了呀没？这讲了呀没？哟，我可能这种的不叫不嘛，这种是断的嘛呢？哎呦嘛，张伟松的没亚的哟，的话的不，都等你比如像刚刚我们西南的那他牛嘛，我老虎前一天，这种的说现在没撇车的，这种隔离路都嘛的，伢家这种对你啊这下，但那爷爷那爷爷那个对，老伢子什么刚撇下的，那他牛这种阿龙对你啊的，心里撇的。哎呦，就来看麦边伢伊的，就那好的，来来先那么搞完呢，这么多问呢，后面别的的单哦，就那看麦边伢伊老话没，哎妈的先，他先多的，就那好的，身边边伢真体哦，就那看麦边伢伊说哦，碰上话没，哎呦碰上那年嘛嘞，是阿的阿龙的，谁的的表面讲来我路路边伢问题他那窟窿的表面讲来我的，就那路阿边路阿从前我就那阿的打表情来不好。好的，我这两天接触伢伊的嘛嘞，没有就那路就那来他见面的了。di memang yang ada di ASEAN senengan ni mah penyanyi ni patut dek dongsi boleh jenar tu percentage ni yang ini ni mah biar aku kenyang ni ni mah biar aku aneh dong pun ni deh jenar tu ah jenar yang ni ada ciri kamera jenar tu ah di Cambodia ni ramai nak cari Laos ni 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 deh tuan penyanyi budget tu jual kamera tu ah problem ni ada GDP ye belau yang ini no tenang aku control of banyak alam yang wengwe, terang yang wengwe, terkulong yang belau yang lain. Tetapi apa jadual ni? Di soya yang jahat ni, tempat ni, tenet tenet, terdah dua tempat ni. Di terkulong yang belau sebanyak yang lain, nampak macam tu. Nampu sembilan belas jahat. Ayat nak kulong mana? Jenaruh time dia ni ni dia ni tamu jenaruh tu ya. Sudah kalau ada macam, terkena apa tu bawa? Tengah tu penyanyi sentiga di akamnya penyanyi suara melalui lap kulu jenaruh ni. Banyak beda ni mama.这个都比伢有照片，看没身身体，对未来呢，心里不接我们心。反正叫单一嘛，六七的伢来看嘛，单一的朋友都在没帮忙，没对比到嘛，快为搬家的动画了，看那里就话的，第东西伢的还没有叫微盘钞票来的，伢一些的嘛，比伢那些那些比较表的看，伢一挂下然后，这都是大家都那东西个，伢来弄个照片，那啥乱七八糟个。我系列的帮助来对着那个对呀的，那哪边我讲来看你妈的，明年过单学习吧了，怎么样？哦，好的吧。好的，好的，兄弟吧，怎么样？表吧，没吧，怎么样？好的吧，怎么样？今朝来我别家多到那么多到那天，我今朝是那边我罗罗里面听吧的，怎么样？是那边我罗。今朝一看病的嘛，病伢一个，都那个叔叔话听的吧，反正就听，弄来的。虽然俺人嘛，懂吗？就那个我去看病的啊，民从心的吧的。哎呀，八江的时候，是那江皮吧的，怎么样？那时候啊，就那个长沙人我们交流吧，
Chiran Dina Yugo, General Chiran Dina Yugo, then any Amadaka. General Jama Madea in a Borason, Mabiniara Shibakamia, Borason, Borason Suraga, General Wei Jin Adiga Tibido, Puenhares, Amaya Miaji Shibare. Toma, Kongomom of Javin, the Borason Mama, Jare Hareshi, Piro, Narukuga, behind me, Muyesiwa, Bumyara, Chibare. Okay. Muyesiwa, Bumyaro. The general Hanga Lume Liriha, Serango, Tembison, and Muni Sewago, Tongsue, Mesore, Tidiaga, Bora Soma, Bora de Nedu, Ado, Diabidia, Lesson Camilo, Elmuchin Javaragamia, General Hambian, Pinahe, Yeha, Toro Sosua Chivaragamia, Ela, General, the Nego of Downwind, or Beja the Kudet Dodon Yame, Loro, General Machemukamia, or Beja Gulet Dodon Yame, the Nego let down Yame, the Nego Donishima, Chihangane, or Degado. Oh, my tea. The โอ้ทีนี้เสร็จอ่ะแท้มาชื่อบาเลยครับเนี่ยไอ้อ่ะก็โหสาวันนี้ไม่ปาได้บ่อูบัวราเจโกตะตะไอ้ลาวิชินี่บาเลยครับตรุโลอย่าคันเพียงเนี่ยฮะเอ็มมันตังโกเซยนวนบ่บาเลยだแม้โหบัวราไม่ท้าไล่ไปสรแล้วเนี่ยไอ้จ้องตาฮะตรุโลปัญญาแต่พุสรมันขึ้นไหนบ่ขึ้นเลยบาเพียงเลยสรจ้องจี้มากูเลยก็โหเสียๆมาเลยล่ะปัญญากูกระก้อมบ่ไม่เต็มหูครับเนี่ยไอ้บัวราโกอาโกจินอาโกมอาโกสรมะกะ ဆိုပြီးဆိုတာနဲ့အဲအဲကျောင်းသားဟာတော်တော်လေးအခြေအနေဆိုးပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ကျောင်းစည်းကနေပြီးတော့ကျောင်းမှာဇေယျစကားတော့မရှိဆိုတာမှန်ပါတယ်ဒါပေမဲ့ဆရာဆရာမပူဇော်ဖို့လေအချာဟိုကျောင်းရံပုံတွေတအားကိုကောက်ပါတယ်ခင်ဗျာအဲ့ဒီအဲ့ဒီကားရရအောင်ကောက်ခံငွေတွေကြတော့ဘယ်လောက်ကုန်လဲတော်တော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါအဲ့ဒီကျောင်းမှာကောက်ခံတဲ့ဟာတ
ကျွန်းမင်းပြသူဟိုဆယ်တန်းအဆင့်ထိပေါ့နော်ဆယ်တန်းကျောင်းသားတယောက်ဟိုဆယ်တန်းအောင်မှုအတွက်ဆိုရင်တနေ့ကို300ဆယ်လောက်ကုန်တယ်ဒါအကြောင်းမှာမတင်မနဲ့ဘောရာဆောင်မှာတင်မအောင်လို့မျိုးဖြစ်တဲ့အတွက်ကြောင့်ပညာရေးအဲ့လိုဖြစ်နေဆိုတော့ကျွန်တော်ဟိုနိုင်ငံတော်သမားဦးသိန်းစင်လက်ထက်တုန်းကကျူရှင်မတင်ကျူရှင်မတင်ရဆိုပြီးတော့မှာတာမီချက်ပုံစံမျိုးလုံးလို့အတွက်ပြင်ဆင်လာတာတကယ်လော
ပညာရေးအခုလက်ရှိအစိုးရမှာပညာရေးပြုံပြောင်းလဲမှုကလာစနေပြီเนาะဆိုတော့စလုပ်နေလို့ဆိုတဲ့ခါကျတော့အခုသွားနေတဲ့ပုံစံကိုဘယ်လိုသုံးတတ်တယ်လဲဆိုနေပြပါဦးအခုအမြင်ရအောင်လားကြည့်လေသုံးတတ်တဲ့ခါမှာဘာတွေမြင်ရတယ်ဘာတွေအားနည်းချက်တွေဖြစ်နေဘာတွေလိုနေလဲဟုတ်ကဲ့ခုနကဒီမြင်ပြဟိုတန်းရှိပြီးတဲ့ခါမှာကျွန်တော်နှစ်ချက်တွေ့ရတယ်ဟိုနှစ်ချက်ကကျတော့ဒီ သူပညာသင်ကြားတဲ့ခါမှာဘာသာစကားကိစ္စပေါ့နော်သူတို့ဒီမူလာနဲ့ကိစ္စမူလာနဲ့မှာဆိုလို့ရှိရင်သူတို့ဒီအစိုးရလည်းအဲ့ဒီဟာကိုမလုပ်ဘူးကြွားရှိတယ်မိခင်ဘာသာစကားအခြေမျိုးဘာသာစကားမျိုးစုံသင်ကြားရေးပေါ့ဒီလိုဟာမျိုးကမိခင်ဘာသာစကားဒီမိခင်ဘာသာစကားပြောပြီးမှသင်ကြားတဲ့ဟာမျိုးပေါ့နောက်ပိုင်းကျတော့ရှင်တော့တခြားဒီမြန်မာဘာသာစကားနဲ့တွားတဲ့ဟာမျိုးပေါ့ဒီလိုဟာမျိုးမရှိဘူးန
ဒီအောင်မတ်နဲ့ဆန်တဲ့အောင်မတ်နဲ့တက်ဘူးဆုံးပြချင်းဟာဒီပြင်ရမယ်လို့ကျွန်တော်ထင်တယ်။ဟုတ်လားခုနကဦးသိန်းစိန်လောက်တဲ့ကိစ္စတွေဒီကျူရှင်မတရားလို့ပါတမတ်တဲ့ဟာတွေဒါတွေကဖြစ်ရှင်နေအမှန်မဟုတ်ဘူးပေါ့နော်။အဲ့တော့ခုကျွန်တော်ဟိုတရားတော်ကျောင်းသားမိပါတွေတည်းကလည်းဒါရုပ်စုဟိုဒီတိုင်းလေ့ကျင့်ဖြစ်နေလို့ဖြစ်နေဒီညာရေးစနစ်မှာဒီလိုမျိုးကျူရှင် ထားမအောင်မယ်ဆိုရင်လည်းထားရတော့ပါဘောနော်ဒီလာရတနိုင်ငံလုံးလို့ဖြစ်နေတာကျွန်တော်တို့ငယ်ငယ်တွေကလည်းဒီရှိခဲ့မှုတယ်တလောင်းကြီးတာမများတာပေါ့နော်အဲ့ဒီကလေးကရှိခဲ့ပဲအဲ့ဒီတုန်းကတော့ရွေးလို့ရတယ်မတက်ချင်လည်းရတယ်ကျူရှင်ဆိုတာကဟိုအေးစထရာဘော့လေးအပူအနေနဲ့အချင်းပို့ပြီးတော့မှကျောင်းသားတက်ချင်လို့ဆရာဆရာမတွေကိုအပြင်မှာတည်တဲ့ထပ်လောင်းတင်တဲ့သဘောပေါ့ဒါပေမဲ့တဖြည်းဖြည်းန
set be so near
ဒီအစ်မေပညာရေးအဝတက္ကသိုလ်ကောလိပ်တွေမှာရှိနေတဲ့ပြည်ပြောင်းလဲမှုကိစ္စတွေကိုလဲဟိုတွားနေတာပေါ့နော်ဒီကျွန်တော်တို့ဘတ်ဂျက်ဆိုရင်ညမှာမှာဆိုကြပါလို့တကယ်လို့20ရာခိုင်နှုန်းအထိဆိုတာတော့နိုင်နေဆိုရင်တော့မှဒီပညာရေးစနစ်ကိုပြင်ဖို့ဆိုတာခဏကျွန်တော်တို့ဘူဂလီကကြောင်းသားသမဂ္ဂတရားဆွေးနွေးသွားတယ်လို့မဖြစ်နိုင်ဘူးဆိုတဲ့ဟာကိုဆွေးနွေးသွားတယ်ဆိုတော့ဘယ်လိုပြင
ဟုတ်ကဲ့ဟိုရှေ့မှာဆွေးနွေးရတဲ့နေရာကိုစကားကိုလည်းပြန်ချိုးပြီးတော့အဓိကတော့ကိုသူကလည်းပြောတာကျွန်တော်တို့ပထမဆွေးနွေးတဲ့ဘောင်တွင်းကဆွေးနွေးရတာဖြစ်တယ်ပေါ့နော်ဒါပေမဲ့ဟိုဒီကိုတန်းဖြေဆွေးနွေးရခဲ့စားတော့ကျွန်တော်တို့ကနည်းနည်းဟိုဖြစ်ဆက်ဖြစ်ဆက်တာလည်းမဟုတ်ပါသူနဲ့ဆွေးနွေးခြင်းနဲ့အဲ့တော့ကျွန်တော်တို့ဒါရခိုင်ဒေသဆိုတာမျိုးစုဒေသတစ်ခုဖြစ်တ
จังหวะเองเนี่ยจังหวะมีบ่ายจ่าเนี่ยปฏิบัติน่ะวะเนาะไอ้ดีเกษาเนี่ยดีอยู่เราก็ถ้าเราเล็กๆกว่าเนี่ยมาดีไดน์ขึ้นนี่ล่ะเออขึ้นนี่ล่ะไอ้ดาวะเนี่ยเราก็เสียมาเองเนี่ยจังหวะมีบ่ายเนี่ยจังหวะจ่าเนี่ยตัดได้ปฏิบัติน่ะเสียมาเองก็เราเลยฉะลงเนี่ยดีโลนิ้วขึ้นเนี่ยปฏิบัติน่ะเนี่ยท่านนี้เสียงไปดูเลยดีปฏิบัติน่ะเนี่ยยิงกันปฏิบัติน่ะบ่าเลยดีกว่าเสียมาเองลูกค้าเราทําลงเราหมู่อยู่
နော်အနေနဲ့တန်လျာရှိတယ်ဆရာဆရာမတွေကိုလာစားလုံးလုံးလုံးမပေးဘဲနဲ့နော်ဒီလိုမျိုးเจ้าသားနဲ့เจ้าသားနဲ့เจ้าသားမိဘနဲ့တစ်ဖက်ဆရာနဲ့ဆရာကတစ်ဖက်ဆိုပြီးတော့เจ้าသားမိဘတလုံးနဲ့ချုပ်ပြောရင်တော့เจ้าသားမိဘနဲ့ဆရာနဲ့ဒါဘက်တစ်ဖက်ဒီမှာရှိတော့အောင်လို့စစ်ဆိုးရဆက်ဆက်အုပ်ဆိုးလာတဲ့ဆိုးရဆက်ဆက်ကရွေချက်ရှိရှိများလောက်တလားလို့ကျွန်တော်အနေနဲ့တန်လျာဝင်ပါတယ်ဘာဖြစ်လို့ဆိုတဲ့အခါမှာကျွန်တော်တို့เจ้าသားလှူချောင်းမှုကိုပြန်ကြည့်တဲ့အခါမှာကျွန်တော်တို့ဒါတစ်ချောင်းလုံးကကျွန်တော်တို့ចောင်းသားလို့ឆောင်းမှုတစ်ချောင်းလုံးကဒီចောင်းသားတွေဘက်ကနေမျိုးចောင်းကဆရာတွေကပောင်းနေကြတယ်ထောက်ခံနေကြတယ်ចောင်းသားတွေကာကွယ်ပေးကြတယ်တချို့ဒါအုပ်ဆိုးနေတဲ့ဓမ္မဆရာတွေကတော့ចောင်းသားတွေဝင်ဖမ်းတဲ့အကာလမျိုးမှာဆရာဆရာမတွေကနေပြီးတော့ဒါကျွန်တော်တို့အကာအကွယ်ပေးခဲ့တဲ့ကိစ္စရမျိုးဖြစ်တယ်ဒီလိုဟာမျိုးတွေနောက်တော့မပေါ်လာအောင်လို့ចောင်းသားနဲ့ចောင်းသားမိဘတွေကဆရာတွေပေါ်မှာအကာရတရားထားအောင်လို့လောကလာစာတွေကိုလုံးလုံးအောင်မပေးပဲနဲ့လူဆရာဆရာမတွေတရှင်လာတာတင်ပြီးចောင်းသားတွေကိုပုံမှန်ခွဲခြားဆက်ဆံလုံးအောင်လို့တွန်းပို့လိုက်ကြလားလို့ကျွန်တော်အနေနဲ့တန်မြောက်ဝင်တယ်အဲ့တော့ဒီပြဿနာပြေလည်ဖို့ဆိုရင်ဆရာဆရာမတွေလောက်ခလာစာကိုလည်းကျွန်တော်တို့ဖန်တီးပေးဖို့လိုအပ်တယ်လို့ကျွန်တော်အနေနဲ့ရှုံ့ညံ့ပါတယ်ဟုတ်ကဲ့ကိုစားအောင်ဘယ်လိုပြင်လဲဒီနောက်ချက်ကကျတော့ဒီအကြောင်းလဲနေပေါ့လေပညာရေးအကြောင်းလဲနေတဲ့ပုံမှာအများကြီးတော့တွားရမယ်ရေရှည်တွားရမယ်အကြောင်းလဲမျိုးဖြစ်တယ်ခဏတော့တို့လိုမျိုးဟိုသူကတော့ဆွေးနွေးတာအရင်းမြစ်ကနေကြောင်းရမယ်ဆိုရမျိုးဆွေးနွေးတယ်အခုตวาเนี่ยหาก็ไอ้โตเกนั้นสิทธิ์นั้นขึ้นนี่แหละรู้ทีน่ะโอเคโตเกนั้นสิทธิ์นั้นขึ้นนี่แหละสรแล้วตะแกจ้องแล้วญินเลยไม่ชิวรู้เลยเราอยู่ซะเลยวะเนาะคุณน่ะเราเกษาตรงที่มีเงินบาละสกาเฉยภูบาละสกาမျိုးตรงตินจ้าได้เกษาတော့บาละดาริโอสู้ยะตะแกไม่หลบไปอูวะเนาะแล้วก็จะ data ริมาที่โกบายปยาท้ายหมดชื่อเปญญาอีพวกนั้นမျိုးวะที่ไอ้ data ตะกรุริมาไอ้ data บาริที่เซียนสมาริแค่ละမျိုးละบาดิโลไอ้ data ตรุเยตะกรุมาบลูบลูโลเซียนมาริแค่มั้ยตรุบาละสกาจ้องญินเนี่ยလိုလူထားမယ်ဆိုတဲ့ဟာမျိုးမရှိဘူးပေါ့နော်အခုအခုလက်ရှိအခုကတော့ပညာရေးဝန်ကြီးဌာနအနေနဲ့ဘယ်ဟာဘယ်သူကဘယ်နေရာလာတယ်လို့အဲ့လိုဟာမျိုးတွားနေတာဖြစ်နေတာပေါ့ဒီလိုမျိုးပုံစံမျိုးကြီးဟိုကြည်ရတာအစိုးရအနေနဲ့ဟိုပညာရေးဘတ်ဂျက်တိုးရလို့အယောင်ပြပြီးမှတကယ်အရေးကြီးတဲ့အချက်လက်တွေမလုပ်ဘဲထားတာတော့ဒါကြောင်းလဲတကယ်ကြောင်းလဲဝင်ရခြင်းမရှိဘူးလို့ကျွန်တော်ကတော့ယူဆတယ်ပေါ့ဒီခဏဆွေးနွေးတဲ့ခါမှာနှခါသုံးခါကြားတာဒီသက်ဆိုင်ရာတိုင်းရင်းသားဒေသတွေမှာလိုအောက်ချေဟိုမူလာတန်းအဆင့်မတိုင်ခင်မူလာတန်းအဆင့်ပဲဆိုကြပါဘူးအဲ့လိုတင်တဲ့အခါမှာသက်ဆိုင်ရာဒီဘာသာစကားတိုင်းသားဘာသာစကားနဲ့ဟုတ်ကဲ့တင်ရမယ်ဆိုတော့အဲ့ဒါဆိုလို့ကျွန်မရခိုင်ပြည်နယ်မှာဆိုကြပါဘူးခဏဆွေးနွေးထားတဲ့မင်းများကိုတန်းရွှေရပြောတယ်ရခိုင်ပြည်နယ်ကပညာရေးမှာလည်းနိုင်ကြဆုံးဖြစ်နေတယ်
แล้วก็ในคันมีนามาตัวจะคันมาตัวสักอันเนี่ยมูลานั้นเสียงสัตย์เนี่ยสาบมาบาดาสักอันหรือว่าดูอารมณ์ตรงนี้เราดิเซมาเนี่ยส่วนอันนี้ค่ะเราจะนอนที่ไหนที่พี่ๆเนี่ยเราที่จะนอนดูดิวิญญาณดิวิญญาณเราไม่กลมดิคนเยอะอันนั้นอีอารมณ์ว่าเราต้องสุดท้ายเลยอันนี้ดูปงจะมีรู้จะนอนที่ไหนโอเคแล้วอันนี้ดูหามีกูดิลูจะนอนดูดิจ้าอะไรขาบอลเลยประมาณบาดาสักอันเนี่ยเต็มยอดตัวอะไรขามาไอ้ดูหามุกยังจ้องดิฟูหรือไม่รู้ที่ไหน เรื่องมันเรื่องบลูบลูยูจิซ่าเรื่องมันสุดสุดเลยที่บอกว่าที่อายุอาทิตย์กูเปลี่ยนซ่าเราไม่ต้องมีชีวิตเลยวะนะตัวนี้ดีเย่นาเกตเวกลี่เย่ที่ปัญญาที่โฟกัสดิชาไอวันทารีตัวเมื่อสุ่ยปัญญาปัญญาบูดเอาทารีตัวเมื่อสุ่ยไอ้ลูกเปลี่ยนซ่าเลยในมันเลยในเมื่อลูกยูซ่าตัวเราบลูมีชีวิตเลยวะดิประมาณสักมันไม่กี่บาทละดาวเราบาทละกามีอาชีพเราทำอะไรฉันตีอะไรเราดูเช่นเราตัวเบย์ยี่มาเบย์บาทละกาวเนเน่ซ่าบิดเต็มเลยวะอุ้ม
ကလေးမှညာမှာမူတည်ပြီးတော့ဘာမှမတော်တော့ဘလို့တွဲခေါ်မယ်ဆိုတော့ဒါဒီအာဇာကနဲ့ပတ်သက်တဲ့ပညာရှင်ရဲ့သူတွေနားရည်ကျွန်တော်ဖတ်ပေါ်ရအောင်နော်အခုကျွန်တော်ဟိုတစ်ခုပါနော်အတွေ့အကြုံနဲ့အတွေ့အကြုံဖြည့်ဆောက်မှုတစ်ခုပါဟိုကျွန်တော်တို့ကတခြားလုံးမှာကဒီတခုကအဲ့မိခေါ်စီရမိခင်ဘာသာစကားနဲ့တင်မယ်ဆိုရင်ဖြစ်နိုင်ပါမလားဆိုတော့မိခေါ်ဒါမှမဖြစ်နိုင်မိကြတယ်မလားမိကြ
ไม่ใช่เลยเพราะว่าตัวนี้ว่าจะเชื่อลงมาจ้างเสียงเราจะนั่งเสียงมาตัวนี้มีเงินมาเดี๋ยวนี้จะเอาไปจ้างเสียงเราก็ประมาณ50,000-60,000ก็จะหาเจ้าหน้าที่เนี่ยแต่ประมาณ50,000-60,000ก็จะหาเจ้าหน้าที่เนี่ยแต่ประมาณ50,000-60,000ก็จะหาเจ้าหน้าที่เนี่ยแต่ประมาณ50,000-60,000ก็จะหาเจ้าหน้าที่เนี่ยแต่ประมาณ50,000-60,000ก็จะหาเจ้าหน้าที่เนี่ยแต่ประมาณ50,000-60,000ก็จะหาเจ้าหน้าที่เนี่ยแต่ประมาณ50,000-60,000ก็จะหาเจ้าหน้าที่เนี่
เออตะเกเลอ่องเนี่ยบาเลยไอ้ตัวอย่างมะขึ้นหน่อยก็ไม่รู้หรอกตอนนั้นตะเตียก็เจอเราแกงดีตาไปဖြစ်ပါတယ်แกงจีวายเนี่ยแกงแกงมิวสิกเตลูเหมือนเนาะแกงจีวายဆိုတာเนี่ยแกงสาเปนเนี่ยยินเจมูโพกอมดีอ่ะเล็ดတွေ့လုံနေပါတယ်အဲ့ဒါကိုသွားလေ့လာပါမဖြစ်နိုင်ဘူးပြောနေလို့တဲ့အဲ့တော့แกงแกงดีตาကိုသွားပြီးလေ့လာပါလို့ကျွန်တော်အနေနဲ့တားပါမဆိတ်ဘူးအောင်မြင်ပါလေးရာဟိုအချိန်ကာလတစ်ခုရောက်လာတ
di pemasaga pemasau leh terus tarah. Jauh. So, ini tu di tiaw di ni jenama segawai mu cuma solusi. Di bagada datang sudah le pinjai tapi dah sedih cega. Aku aje mah aku tanya lagi macam benar cek aku lesi suah letak mah bini video lo Yusari ya Nisa dan Nisa deh lo jual ya cik Nisa lah. Nisa lah solo jenama ni lah. Sisa lah aku. Tinggal ni macam ni macam mana jual jual. Tiga saja bayar jenama tu dengan asli ni macam lewa bayar. Jangan orang ramai masalah tu, tapi kan jangan cuba na. Jangan orang tuai sih jangan cuba cuba na. Jangan orang tunggu dia ramah pilih. Tapi di kene sih ni soya la, ni biro pilihan sahaja mungkin macam ni. Macam ni ada ni, di mana sih ni mula ni macam orang dah pilih ni jangan orang muzak pilih. Kau jauh kau lu kan ni biro soya ni di tinggal dalam sejarah sih ni sih ni buat tu aku kena nak sih. Tapi memang elah orang sih ni macam ni di kene sih ni. Macam ni ni kau mah dah dapat sih tu. Now Nak kisah yang terkubur jadah, di sini hari aku turut doa ni lah kisah yang terima. Tapi saya anak ni fikir juga, rasa dengan nu bahasa tu, akan dah ini, akan dah nara ni pilih. Ayo, semua ni ni, di sini hari tu yang jangan mu, aman ni kalau jangan ni jangan susah. Sedap bawa, terbawa ramai dulu. Sedap bawa, terbawa kau dia ni tu. Jangan lu jangan ada bawa, jangan lu di sini hari sahaja ni ni, yang asli bawa ni, terbawa kau ni bawa ni jangan ni ni dah ni dah kencing nama. Jadi jadi terbalik di sini ni, jangan lu media sih sih ni, di mana mana pisau mavi, asing cuci bejarah. Terasa alu, jadi alu itu boleh dari ya, jadi tu tensi dalam kerja alu balik. Nya, mengelanya jangan cepat ni. Arafika selek tahun ni balik. Kuroko mimin sizin tinsete yakain taina baba ganago nasi yama me. Pali zoba, arifi rukhain taranda bada sizin ka kruzubari digini karita grena taun tase shayhunai bimori la si shayra talong nini mutama besin tolong tonsani ye arifi rukhain taranda bada sizin go jano momonga taun yu tolong tonsa bilabu pebari. Diribet na taranda budolong ni tema
ในเรื่องมิวสิกเนี่ยคุยจะทีตอนอยู่สองลำมุนที่ก็ตามเลยพวกกูเกี่ยงกระอาสองลำเนี่ยปูตารบอดเดบงจีดีก็สามวิอาแค่ทีตอนอยู่สองฟอร์มบูดอบยาไปเดลบริมาณงานซาเซอุสิธานาการตอนทุกเป็นอะไรบ้างย้อนทุกเป็นชาร์จว่าบริมาณงานงานลงมาชีวิตซาเซอุสิธานาอารมณ์วิญญาณกระทั่วไปกันเลยรักษาเป็นสุราเพื่อนในเนี่ยดอกปัญญาเรื่องฐานะยี่สองสองตาวันชีดูดีเนี่ยหินในสองร้อยบริมาณตอนเนี่ยอากาศเทพพอพอส่งไปทาร์เรลบริเนี่ยปัญญาเรื่องมอลาท้าว
ဒီကနေ့ကျွန်တော်တို့ဒီအလုံးပေါ်တော့အဲ့ဒီဝန်ကြီးချုပ်ကအင်းနေတာပဲနေပြီးဖြစ်ရတယ်ကြည့်ပါလေအနည်းငယ်ပြရကမှာအနည်းငယ်ပြပို့ဖို့လဲဝင်ကလည်းအကောနဲ့ပို့ကောပါတဲ့ကျွန်တော်လာဖို့နိုင်စွေးနေမှုကိုစိုက်ပြမလို့မာမေလန်ဟရာနေတော့ဘလူးလာဖို့လေးဖိုက်ပါလေ ခိုင်ပြင်းရဲ့အစောရဖွဲ့စီပေါ်ဝန်ကြီးဦးမောင်အောင်ရာထူကဖူရှာခင်ရပြီနောက်ပိုင်းသူလာထကရီဆွေအကောင့်ထေပေါ်ခရပြင်းရဲ့အတွက်အဆောင်မဇင်းငါခုတိစားဖို့စီမံကိန်းမှာဖြာသိမ်းခံလိုက်ရပါတယ်အေးရီဇင်းငါဇီကသိတဲ့အကျွန်တော်တို့ကြွတော်ကားလေးတို့ကိုမဲအောင်ဝန်ဇင်းငါဇီနဲ့ပဲဆက်စပ်ပိုင်နေတာဟုတ်အေးရောအခုကျွန်တော်ကစီမံသားရာယီဝန်ကြီးအေးရောဒီဇင်းငါဇီတို့နှိမ့်တဲ့သမန်
ဒီစာပေါ်နှစ်ထောင်တစ်ဆယ်ခန့်နိုင်ခုနိုင်နှစ်ထောင်တစ်ဆယ်ရှိုက်နိုင်အတွင်းကဘေကျင်ဝင်နိုင်တဲ့သမားငါးဘီလီယံကိုအသုံးပြုပြီးနေလွှဲတော်ကဆုံးပြဲခဲ့ပြီးတော်နာခိုယုံမှုတိဆိုင်ရာမှာပွန်လုံးမောင်းတာမှုမရှိဆိုမနာဝန်ကြီးဟောင်းဦးမောင်းကိုပြိတောင်းခဲ့ပါတယ်။ဆောင်းမောင်းစင်းငါခုကိုဒီစာပေါ်နှစ်ထောင်တစ်ဆယ်ခန့်နိုင်ခုနိုင်နှစ်ထောင်တစ်ဆယ်ရှိုက်နိုင်အတ
ဒီကနေ့ကျွန်တော်တို့ဘန်ဒါရီလုံထုံလုံးကြီးဒီရောင်ရှာခါရတဲ့စိုက်တွေမျိုးတွေ့ရှိမျိုးတွေကိုဒီကိုဆာလာမရောင်ရှာဖို့နဲ့ရေဆိုင်ထားဖို့ရခိုင်ပြည်နယ်အစိုးရကညွှန်ကြားလိုက်ပါတယ်။ဖေဖော်ဝါရီစီလီရာနေနဲ့ထုတ်ပြန်လာတဲ့ရောင်းညွှန်ကြားစာမှာဥပဒေလုံထုံလုံးနေတဲ့ညီညွတ်နိုင်စီဘောတော့အခုရောင်ရှာဖို့စီစဉ်ဆောင်ရွက်နေမှုတီအလုံးကိုလုံးဝရေဆိုင်ထားဖို့ပေါ်ပြပါရ
ဒီကနေ့ကျွန်တော်တို့ဒီအရေပြေရခိုင်စီစဉ်ကိုအခုပိုင်းပြောပါတယ်။စာချုပ်မှာကဟိုအလုံးလုံးငယ်အလုံးဘိတ်ချာဒီမှာနေပြီးရေ။ဒီအလုံးပေါ်လုံးငယ်ဆိုမေးခေါ်ထိုးလို့အလုံးပြီးရေ။ဆိုတော့အခုအဲအဖို့ပေါ့။ရေဆိုတော့အခုကနေပြီးဖွေးထားတဲ့ကော်မတီပေါ့။ဆိုတော့အခုကမို့ဆိုတော့အခုရရမင်းနဲ့ပတ်သက်တဲ့ကော်မတီဖွေးထားဆိုရှိရေ။ရောက်ကော်မတီအဲအဖို့ရောက်ကော်မတီနာမည်ပေါင်းပြီးရေ
Amerigodigo, January Lakarani Mazat on Rongsha House of Pebby, Naratoma American Dollar Seco Dan Mangate, T Rongshan and Carillo, I'm my house dog on other don't print house of Pebby. From my affront, the Paita would jet not on Wen John Rashiwe, Gwen Rosin Digo, jet the thong not on their free winner as of the Tonga Jokam Ron Labia Pagilo, Rahamine, Gwen Ross, they built to Longsha to dig up property, Gwen Ross, they built to the Procashadira, some of the by Ede Pumiare, Shengaladima, Gwen Rodi, Piazzi Debigates, they built to Lomuma, Sonshomun Tishini, Dodane, Zinum Rondas on the Sangle, Brin Edwards, they built to the neighbor Mubashila, Pomez, Zi Jashita, Mount Janet, also Pagilo, Sagamoma, Zigima, Gwen Puiza, Lokani to.
then train on a subari. Was you a good lazy go at the town long out of Bowling? Lazy Bowsy, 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 မောင်မိုးနေမှာဖိုက်ပွားခရတဲ့ဒီကရုံနဲ့ပက်တဲ့ဘီဂေပရိုက်စင်အမြင်ကိုပေါ်ထုံးလိုက်ဖို့ပြင်းနေလွဲတော့ကအတီဘူးခွေးစီတာရဲမောင်ဖိုက်စင်စုံစမ်းဆိုင်စီရွေးပွဲနေနဲ့မေဘရွန်ကွန်ဆောင်းဆိုင်စီမူတီဇာတုံလုံဆောင်ပေါ်ရာကိုအခုရှင်ဒီဒီဘူးမသိမရသိလို့စုံစမ်းဆိုင်စီရွေးပွဲတော်ရမုံဖိုက်သူမောင်မိုးနေပြင်းနေလွဲတော့ကိုစီဥထန်းတာစင်ကပြောပါတယ်စုံစမ်းဆိုင်စီရွေးပွဲနေနဲ
pricing, some sensory of Burmese or the Udin, Ningamu, Machiri, Dodane, Yang, Opin, Nesun, Zensay, Simundi, Puba, Massan Robos, a similar Mundi, Pulu Lagle, Preka, Pumaloga, a career Prekas, Mundi, Chicago, Preka, the D, Taiwan, the Pregelo, Pepo, Langaranga, Rakampina, Sura, we can shut us on Cope and Havare. Remaining an Alpan is a complete second of Pride, Mount on is a complete second at Bangladesh, Nanang and Roma, Tongkong, Pogong, T. Apprentice, Tomboning, and Mutishin Kagele, let Loma, Rema Pagat, Tomboning, Bangladesh Pagat, Tongkong, the Mapozo, the Kalakra, Monning, the Pride, Mount on is a complete second of Sovare. The town to say Kakuna, Autobala, Grandpa, Taka, Canary, Ningan, Matombuzo, Pipana, Akusuk, Sikhai Landing Park, Ramola, Zolay, Pipare. Salabriga the Dons is indeed Don Sabila Regime, but the Dons Samba as is in a pride. On Don Luke, the Moon, Sikra Uti, a reed has where the Don Samba go told on Don Sabila will play by it. Rahabine, Mondo, Mune, Onon, Jerome, Abrikari, Nice, Demalan, Naranga, Muslim, Muda, Siu, Tepe, Keramuma, Pawan, Pedeni, Temdo, Arashi, Liu, Temdo, Zaton, Ritepu, Antone, Jero, Ushurmo, Pawan, Detakan, Krau, Susuban, Si, Krau, or Ryu, Pensi, Tile, or Pene, Sora, we are going to Utim, Monsuiga, Dibu, Progabare. I'm not sure if you're going to be able to do it. The breaking among upon for retired right at the Don Tanae. A few thousand people shot the Don Samba Topo Labri, Nama Pensieri, Mundigo, Suraga, Akuba, and Topo, Proca Lazova. The breaking Harare Muslim, Muda Siuma, Grandfather Matna, Utiga, Pregon, Zenori, Siranima, Demo Pagadron, Topra, and Kagale, right at the Don Tanae, Topo, Proca Shamaro, through these or Golden Singani, Grandpa Praising Gown, Tanker, Kuma, Colon, Tiga Siura, Pagdil, Dizakandi, Tosachago, Kukamana, Rita Cabaret. Young Brown on the pricing near Pedabna, Demo Pagat, the Don Topin, Shazo, writer, the Don Tanaga Rashida, that they made engineer Rebari, Shala de Quilin, and Gonley, writer, the Don Tanaga, Paul Brahabare. Young Dong was Pansy Kentare, Gojozunia, Gualong, upon the Don Mat Luga, Riva Kazoba, Young Liu Tigam, Ramada, the Don Nogo, Sura, Shoa, Saros, and any Lawit, we hear someone at Pansy, Young Dons, a sinning Zole Pipare. I go on with the Mune, Bedemna Pansy, Kentare, Long Rate, Devil Want to go. Zamas, I see Mimimimudi Pulunu, Suzogro, Rahampine, Sura, Ponimo, Utimon, Suigo, Mimahagle, Duga, Matilo, Pekra Cabare. I hear high drama about that season ago. Some of us on Pikaki, the third show, a fire, Hampton, Yinko, Monoma, Borrow, Timon, Lanina, conversation that Franco, Gemma, Cronin, and Prison, but the little point of that it goes a gentleman, Mama, Sutam, Mita, Puzaibare, Jesu, don't worry. ยะไคตัยมาบาบากานะเนเวติมะเนอะซีซินนี่ยะนาไลปะซิอาร์เอฟโกนาเซเนตเวอะทูจีซูติมะเรคะเหมียเชซวาโดตอราชินอาลุงชวนลั่นชั่นเมจาวาซิคะเหมีย You have been listening to Radio Free Asia.
This is Radio Free Asia.